เนี่ยตรงนั้นตัสสกะปรมัตถ์ကိုဘုရားရှင်မြည်တဲ့အချက်တည်းမှာယောဝေဒနာတင်ညာသင်္ခါရဝิญဉ်လို့ခေါ်တယ်အဲ့ဒီဝิญဉ်6ပါးဟာငါရဲ့ကိုယ်အတ္တပဲလို့သင်ဆိုတယ်အဲ့ဒီဝิญဉ်ကိုအဲ့လိုဆိုလို့ရှိရင်အဲ့ဒီသူဝิญဉ်စတဲ့တရားတွေအဲ့ဒီဝิญဉ်စတဲ့တရားတွေကိုပဲဘုရားကနေပြီးတော့ဩဒီဘာနဲ့ ပြောရမလဲဆိုလို့ရှိရင်ဘုရားရှင်ကဒီသစ္စာကပရပယတိသူစကားတွေကိုပြောနေတဲ့စကားတွေကိုပဲဘုရားရှင်ကသင်ကျောက်သလိုဖြေပါတဲ့အဲဒီငါရဲ့ခန္ဓာကိုယ်အတ္တပဲသင်ဆိုတဲ့ဒီဝิญဉ်ဆိုတဲ့တရားတွေငါရဲ့ဒီငါဖြစ်ခြင်းသလိုဖြစ်စေငါမဖြစ်ခြင်းသလိုမဖြစ်စေနဲ့လို့သင်ပြောလို့ရလားဆိုတဲ့အခါကျတော့ မပြောနိုင်ပါဘူးဗျာယောဂိုလည်းပဲဗျာတပည့်တော်မှာအမိတ်ပေးလို့မရဘူးဝေဒနာဟုတင်ညာဟုတင်္ခါရဟုဝิญဉ်ကိုဆိုတဲ့ဒီခန္ဓာ၅ပါးဒီယုံနာတရားတွေကိုဘယ်လိုမှအမိတ်အာနာပေးလို့မရပါဘူးဆိုပြီးတော့သစ္စာကပရပတ်ကြီးအဲ့ဒီမှာမျက်စိလဲသွားပြီတဲ့သစ္စာကပရပတ်ကြီးမျက်စိလဲသွားတဲ့ခါကျတော့ဘာနဲ့လားတဲ့တူတဲ့ဆိုရင်ဘုန်းကြီးတို့မြတ်စွာဘုရားရှင်က အမဒမတီဈေးကုကောင်းတဲ့မွေလံပဲဆရာပေါ့ဥပမာအပြင်ပြောရမယ်ဆိုရင်မြတ်စွာဘုရားကဒီဥပမာအပြင်အလွန်လိမ်မာရတဲ့မွေလိမ်မာမွေလံပဲဆရာကမွေမွေဒီမွေမွေမွေဈေးကုတဲ့ဆရာပေါ့မွေလံပဲဆရာဆိုတာမွေဈေးကုတဲ့ဆရာကြောင်းကျင်တဲ့ဆရာအဲဒီမွေကိုင်းခံရတဲ့ပုံကိုယ်ရဲ့မွေကိုင်းတဲ့ခန္ဓာကိုယ်အစိတ်ပိုင်းမှာဘယ်နေရာမှာမွေစိတ်ပြီးရှိတယ်ဆိုတာကိုသိပြီးတော့အဲဒီကိုက်တဲ့မွ
တစ္ဆကပရပိုက်ကိုခန္ဓာ၅ပါးဟာနေဇာဒုက္ခအတ္တလို့ပြောဆိုခဲ့တဲ့သူရဲ့ကရွေးနဲ့ပဲသူရဲ့နှုတ်နဲ့ပဲခန္ဓာ၅ပါးတို့ဒီနေဇာဒုက္ခအနတ္တဖြစ်ကုန်ပါပြီလို့ဝန်ခံခိုင်းတာတစ္ဆကပရပိုက်ကိုသူပါဇာကပဲအတ္တဒုက္ခနေဇာဒုက္ခအတ္တလို့သူပြောတယ်အဲ့နေဇာဒုက္ခအတ္တလို့ပြောတယ်တစ္ဆကပရပိုက်ဇာတ်တဲ့ကူကပဲကတွင်းကပဲသူ့ရဲ့ဒီနှုတ်ကပဲသစ္စကပရပိုက်ကိုတခါလေဒီအနိစ္စဒုက္ခအနတ္တဖြစ်ပါလေလို့ဝန်ခံခိုင်းလိုက်တဲ့အမတန်ကျွမ်းကျင်တဲ့ဈေးကုကောင်းတဲ့ဈေးသမားလိုပဲတဲ့ပြင်သွားဗျာရှင်ကသစ္စကရဲ့ခံတွဲမှနှုတ်မြဲထွက်ပေါ်လာတဲ့အတ္တဝါရတိဟုသောအစိတ်ကိုသစ္စကရဲ့ခံတွဲမှပဲပရိသတ်အလယ်မှာအနတ္တလို့ဝန်ခံသေးတယ်ဆိုပြီးတော့ဘုရားရှင်ကအဲ့ဒီမှာဘုရားရှင်ဒီသစ္စကပရပိုက်ကိုပြိဿအလယ်မှာခန္ဓာ၅ပါးတို့ဟာအနိစ္စဒုက္ခအနတ္တဖြစ်တယ်လို့အတိအကျဝန်ခံပြီးတော့မှယခုကကာလေဒီလိုအနိစ္စဒုက္ခအနတ္တကိုသူကိုယ်တိုင်ဝန်ခံလိုက်တဲ့အခါကျတော့သစ္စကပရပိုက်ကြီးအဖြေရတခါတည်းအခြားဖြေစရာမရှိတော့တဲ့အခါကျတော့ခေါင်းငိုက်ဆိုင်ကျပြီးတော့မျက်နှာကိုအောက်ကိုကြာပြီးတော့မော်ပြီးတော့မဖူးဝင်လာအောင်သစ္စကပရပိုက်ကိုဆုံးမနေနေလိုသားအတွက်ကြောင့်ဘုရားရှင်ကတခါပြန်မေးတယ်ဘယ်လိုမေးလဲသစ္စကပရပိုက်တဲ့ခုငါဘုရားမေးမယ်ချက်ကိုသင်ပြလို့မှသင်တယ်လို့သဘောကျတယ်လေသင်ကြတယ်လို့လားပြောပါတဲ့ကျင်ပုဂ္ဂိုလ်ဟာဆင်းရဲဒုက္ခကိုတွေ့တာလေဆင်းရဲဒုက္ခသူကရောက်လေဆင်းရဲဒုက္ခသူသက်ဝင်လေဆင်းရဲဒုက္ခခန္ဓာ၅ပါးကိုပြင်ဒီဆင်းရဲဒုက္ခငါရဲ့ဥစ္စာဖြစ်တယ်လို့တဏှာဖြင့်၎င်းဒီဆင်းရဲဒုက္ခဟာငါဖြစ်တယ်လို့မာမနာဖြင့်၎င်းဒီဆင်းရဲဒုက္ခဟာငါရဲ့အတ္တကိုယ်ပဲဖြစ်တယ်လို့ဒိဋ္ဌိဖြင့်၎င်းတဏှာမာနဒိဋ္ဌိဖြင့်အလွဲလွဲရှုပြီးတော့နေတယ်တဲ့စဉ်းစားတော့ကအဲ့ဒီပုဂ္ဂိုလ်တွေဟာကိုယ်တိုင်ဆင်းရဲဒုက္ခကိုပိုင်းခြား၍ပရိညာသုံးပါးဖြင့်သိနိုင်ပါမလားတဲ့ခန္ဓာ၅ပါးဒီဟူသောဆင်းရဲဒုက္ခကိုကုန်ဆန်းကုန်ခန်းစေတော်လည်းပဲကုန်ခန်းစေတော်လည်းပဲကုန်ခန်းနိုင်ပါမလားလို့မိတဲ့အခါမှာသစ္စကပရပိုက်ကအရှင်ဂေါရမတဲ့အရှင်ဂေါရမပြောတဲ့ဒီချက်ဟာဘယ်လို့မှမဖြစ်နိုင်ပါဘူးအရှင်ဘုရားတဲ့ဘယ်လို့မှဖြစ်နိုင်စရာကောင်းမရှိပါဘူးအရှင်ဘုရားတဲ့ဘာမှမဒီအရှင်ဘုရားပြောတဲ့အချက်ဒီဟာမဖြစ်နိုင်ပါဘူးမြတ်စွာဘုရားမဖြစ်နိုင်ဘူးဆိုတာခန္ဓာ၅ပါးကိုအလွဲလွဲရှုတဲ့ပုဂ္ဂိုလ်ဒီ
ဆင်းရဲဒုက္ခဒီဆင်းရဲဒုက္ခကိုတွေ့တာပြီးတော့ဆင်းရဲဒုက္ခကိုကာယနေတဲ့ဆင်းရဲဒုက္ခတွေဟူသက်ဝင်နေတဲ့ဆင်းရဲဒုက္ခခန္ဓာ၅ပါးကိုပင်ဒီဆင်းရဲဒုက္ခဟာငါရဲ့ဥစ္စာဖြစ်တယ်ဒီခန္ဓာကိုယ်ကငါရဲ့ဥစ္စာခန္ဓာ၅ပါးယုံနာတရားဟာငါရဲ့ဥစ္စာဖြစ်တယ်လို့တဏှာဖြင့်ဆွဲလန်းခြင်းဒီဆင်းရဲဒုက္ခလို့ခေါ်တဲ့ခန္ဓာ၅ပါးယုံနာတရားကြီးဟာငါပဲလို့မာနတရားနဲ့အဲဆွဲလန်းခြင်းဒီဆင်းရဲဒုက္ခဟာငါရဲ့ခန္ဓာကိုယ်ပဲလို့ဒိဋ္ဌိဖြင့်အဲဒီလိုအမှန်အဖမာလဲလဲရှုပြီးတော့မှားသောအပြင်သုံးသတ်တာဟာဘယ်လိုနည်းနဲ့မှတရားမရနိုင်ပါဘူးဆင်းရဲဒုက္ခကုန်ခန်းစေနိုင်တဲ့အလုံးမဟုတ်ပါဘူးဆိုပြီးတော့သစ္စကပရပတိကဖြစ်တယ်ဒါကြတာနဲ့ဘုရားရှင်ကထပ်ပြီးတော့သစ္စကပရပိုက်ကိုဆက်ပြီးတော့မိတယ်သစ္စကပရပိုက်တဲ့အခုငါဘုရားမိမဲ့အချက်ကိုသင်ဘယ်လိုမှတ်တင်သလဲဘယ်လိုသဘောကျသလဲတဲ့အဲ့ဒီလိုဖြစ်တယ်ဆိုရင်သင်ဟာခန္ဓာ၅ပါးတည်မှုသောဆင်းရဲဒုက္ခကိုတွေ့တာနေသူဖြစ်တဲ့အတွက်ခန္ဓာ၅ပါးတည်မှုသောဆင်းရဲဒုက္ခကိုနေသည်ဖြစ်တဲ့အတွက်ခန္ဓာ၅ပါးတည်မှုသောဆင်းရဲဒုက္ခကိုသို့သက်ဝင်နေသည်ဖြစ်တဲ့အတွက်ဒီခန္ဓာ၅ပါးယုံနာတရားတွေဥသောဆင်းရဲကိုပဲဤဆင်းရဲဒုက္ခသည်ငါရဲ့ဥစ္စာဖြစ်တယ်လို့တဏှာဖြင့်၎င်းဤဆင်းရဲဒုက္ခသည်ငါဤငါဖြစ်တယ်လို့ဖြစ်တဲ့မာမာနဖြင့်၎င်းဤဆင်းရဲဒုက္ခသည်ငါရဲ့အတ္တဖြစ်တယ်လို့ဒိဋ္ဌိဖြင့်အလွယ်လွယ်ရှုရရောက်တာမဟုတ်ဘူးလားလို့ရောက်ရဒီအဖာမန်လည်းလည်းရှုရမရဘူးလားလို့မေးတဲ့အခါမှာဆိုလိုတာကတော့ဒီယုံနာ၅ပါးယုံနာနဖျားငါးခန္ဓာကိုဘလို့ရှုတယ်ဆိုတော့ငါရဲ့ဥစ္စာလို့ခေါ်တဲ့ဒီဆင်းရဲဒုက္ခကိုငါရဲ့ဥစ္စာလို့တဏှာဖြင့်ရှုတယ်ငါလို့ခေါ်တဲ့ဒီဆင်းရဲဒုက္ခငါပဲဒီရုပ်တရားနန္တရားကြီးတွေလို့ခေါ်တဲ့ယုံနာနဖျားငါးခန္ဓာတွေဟာငါဖြစ်တယ်လို့မာနဖြင့်ရှုတယ်ဒီယုံနာနဖျားငါးခန္ဓာလို့ခေါ်တဲ့ဆင်းရဲဒုက္ခငါရဲ့အတ္တကိုငါဖြစ်တယ်လို့ဒိဋ္ဌိနဲ့ရှုတယ်ဆိုတာအလွယ်လွယ်အမှားမှားရှုရမရဘူးလားလို့မြင်တဲ့အခါမှာသစ္စကပရိပါကရှင်မြတ်အရှင်ဂေါတမအဘယ်မှာမရဖဲရှိပါနဲ့မနဲ့ရှင်ဗျာတဲ့အဖန်တည်းလေအဲ့လိုရှုနေတဲ့ပုဂ္ဂိုလ်ဟာအလွဲ့လွဲ့အကြောကြောရှုရရောက်ပါတယ်လို့ဝန်ခံပြီးတော့ဖြေကြတဲ့တို့အခါမှာမြတ်စွာဘုရားရှင်ကသစ္စကပရိပါကိုသစ္စကပရိပါတဲ့ဥပမာအပြင်ပြောရမယ်ဆိုလို့ရှိရင်အနစ်ကိုရှားပြီးအနစ်ကိုရှားနေတဲ့အနစ်ကိုလိုရှိလို့အနစ်ကိုရှားတယ်ယောက်ျားဟာအနစ်ရှားရင်တကယ်လက်လေပြီးတော့ဓမ္မတန်ထက်တဲ့ဓာတ်တစ်ခုကိုယူဓမ္မကိုယူပြီးတော့တော်တယ်ကိုဝယ်နေအဲ့ဒီယောက်ျားဟာတော်တယ်မှာနှုတ်ပြီးတော့အတွဲမှာဖူးတယ်မရှိတဲ့ဖြောင်းပြူတဲ့ငပြောတော့ကိုတွေ့မြင်တဲ့အခါမှာဒီငပြောတော့ကြီးကိုအရင်ဖြားဖြတ်ပြီးတော့ငပြောဘတ်လို့ခေါ်တဲ့ငပြောဘတ်ရစ်တွေကိုခွာတယ်ခွာလိုက်ခါကြတော့အဲ့လိုခွာလေအထဲထဲမှာအနှစ်သာရမတွေ့လေအကာဝသာရင်အကာရီသာရင်များပြီးတော့အဲ့လိုကပြောဘတ်တွေကိုခွာလေအထဲထဲမှာအနှစ်သာရကိုမတွေ့လေမရနိုင်ဘူးအနှစ်သာရကိုဘယ်လိုမှမတွေ့နိုင်သလိုပဲတဲ့သစ္စကပြပိုင်သင်ရလည်းပဲမိမိရဲ့ဝါဒနမှာငါဘုရားကစည်စင်မင်းမြန်းတဲ့အခါကျတော့သင်ကိုစည်စင်မင်းမြန်းပြီးတော့အများပြန်ပြန်လန်းလန်းမေးတဲ့အခါမှာသင်ဟာအနစ်တော့ပြီးတော့အကာကြီးသားဖြစ်နေတဲ့အသုံးမကျတဲ့အနစ်သာရမရှိတဲ့အကာဒေသာဖြစ်နေတဲ့အနစ်တော့ပြီးတော့အသုံးမကျတဲ့အကြီးကျယ်ရှုံးသူဖြစ်ပြီးတဲ့သင်ရဲ့ဝါဒတွေကအမှားတွေဖြစ်ကုန်ပြီးတဲ့သစ္စကပရပိုင်တဲ့သင်ဟာဝိသလီပြီပြိဿတ်ထဲမှာသင်ရဲ့ဝါဒလမ်းစဉ်ပြင်ငါ့ကိုအပြစ်တင်ဆိုလင်းမတော့မလို့မရိပ်မြိုင်လက်ကတိလို့ခေါ်တဲ့ဂျိုင်းကြတဲ့ကမှချွေးမထွက်မဲ့ยาအပေါင်းရှိသူကောင်းရှိသူခိုင်းရှိသူခိုင်းစရာဖြစ်သူတမနာပြမနာကိုဝန်ခံတဲ့ပုဂ္ဂိုလ်ကို၎င်းအရဟံကောင်းရှင်တမန်တမောက်တာကောင်းရှင်ကိုဝန်ခံတဲ့ဘုရားကို၎င်းငါမတွေ့မြင်ဘူးတဲ့စိတ်စဉ်းစားမရှိတဲ့ထုံးနိုင်ကိုယ်တော်လဲဝါရနန်းစဉ်ဖြင့်ငါပြည့်စိုးမယ်ဆိုလို့ရှိရင်အဲ့ဒီထုံးနိုင်တော်မှာကြောက်စင်းမှုတော်မှာခေါင်းညင်နိုင်နေဆိုတဲ့ပုံစံပေါ့လေထုံးနိုင်တော်မှာတော်လို့ရင်းရလျာဤလူဖြစ်သောအခါမှာဘယ်ဝဲဆိုာလူဖြစ်သောသူမှာကတော့ဘယ်လိုပြောနိုင်မလို့နဲ့တရားတခါလေဒီဝါရလမ်းစဉ်ဖြင့်သင်ပြောတယ်မလားတဲ့ဒီဝေသာလီပြည်ရဲ့တွင်းနယ်မှာရှိနေတဲ့ဝေသာလီပြည်သူပြည်သားပရိသတ်အလဲမှာသင်ဟာ
တဲ့ဝါရလမ်းစဉ်လို့ဖြစ်ငါအပြစ်ပင်ဆိုလိုက်လို့မေးလိုက်လို့ရှင်ငါရဲ့ဝါရကိုတခါလေဒီမခြေပနိုင်တဲ့အတွက်ကြောင့်မတော်မလို့တခါလေဂျိုင်းညာရက်ကချွေးမထွက်မယ်ယဟန်ပေါ့နော်ဂိုင်းရှိသူဂိုင်းဂိုင်းကနာထဲမှာရှိနေတဲ့ပုဂ္ဂိုလ်ဂိုင်းစရာသမဏဗြဟ္မဏဓမ္မမုတ်ရင်အရဟံကုန်ရှင်သမဏသမောရကုန်ရှင်လို့ခေါ်တဲ့ဝန်ခံတဲ့ဘုရားကိုငါမတွေ့မြင်ဘူးဆိုပြီးတော့သင်အဲ့ဒီလိုအလွယ်လွယ်မှန်မှန်ပြောခဲ့တယ်တဲ့သစ္စကပရပိုက်အခုသင်ပြောတဲ့စကားဟာသင်မှားတာရင်သင်ရဲ့နဖူးကကားတဲ့ဒီချွေးသီးချွေးပေါက်တွေကြပြီးတော့အချို့ဟာသင်ရဲ့ဒီခန္ဓာကိုယ်အပေါ်ယုံလို့ခေါ်တဲ့သင်ရဲ့ဒီကားတဲ့ဒီအပေါ်ကဝတ်ထားတဲ့ဒီသင်္ကန်းလို့ခေါ်တဲ့ခြုံတယ်ကြီးကိုပဲဖောက်ထွက်ပြီးတော့မြေကြီးမှာပဲတခါလေချွေးတွေဒီဒီကြနေပြီတဲ့သစ္စကပရပိုက်သင်ပြောနေတာအလွယ်တစားစီဖြစ်နေပြီသင်ကတော့ချွေးကိုမထွက်ဘူးလို့ပြောပြီးတော့အခုသင်မှာချွေးသီးချွေးပေါက်တွေကြပြီတဲ့ငါဘုရားကိုမှချွေးမရှိဘူးလို့မြတ်စွာဘုရားရှင်ကအဲ့ဒါပရိသတ်အလယ်မှာမင်းတော်မင်းတော်ဝင်တဲ့အခါကျတော့မြတ်စွာဘုရားရှင်ကအဲ့ဒီပရိသတ်အလယ်မှာမြတ်စွာဘုရားရဲ့ချွေးစင်းရှိတဲ့ဒီခန္ဓာကိုယ်တော်ကြီးကိုမြတ်စွာဘုရားဖွင့်ပြတယ်အဘိဓိဒီဥပါဒေတေကခန္ဓာကိုယ်မှာချွေးမထွက်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးလို့မဆိုနိုင်ပါဘူးသို့တော်လည်းအချင်းအပိုင်းအဖြစ်တော့တကူပြောနေတဲ့ဒီခန္ဓာကိုယ်မှာချွေးမရှိဘူးဆိုတာကမြတ်စွာဘုရားရှင်ကမိငုံးတွေကိုမဖြေဆိုနိုင်လို့ချွေးတိချွေးပေါက်ကြတာကိုဘုရားရှင်ပြောတာဒီဥပါဒေတေကခန္ဓာဆိုတာဘုရားရှင်မှလည်းချွေးထွက်တာပဲချွေးမထွက်ဘူးလို့မပြောနိုင်ဘူးအဲရာသီဥရုပူလိုက်တဲ့ခါတော့ဘာလို့မှလည်းဖြစ်နိုင်တာပဲသို့တော်လည်းပဲအခုပြောနေတဲ့စကားကမြတ်စွာဘုရားရှင်ကဒီခန္ဓာကိုယ်ကြီးကိုသူ့ရဲ့ရွှေဆင်းရှိတဲ့ခန္ဓာကိုယ်ကြီးတော့ဖွင့်ပြတော်မူတဲ့စကားရမှာဘုရားရှင်ရဲ့ကိုယ်လုံးတစ်ခုလုံးကိုဖွင့်ပြတော်မူတာမဟုတ်ဘူးဘုရားရှင်ကဘုရားရှင်တို့မြည်ဒီမှာကပ္ပတိကိုတခါတည်းဒီသင်္ကားယုံနာတဲ့အခါမှာလေလွတ်ပြီးတော့မသွားအောင်ကပ္ပတိကိုခွင်းမှတက်ပြီးတော့တက်ဆင်ပြီးတော့ဖုံးဝါးနာတဲ့ကိုတော်ရှိတဲ့အတွက်ကြောင့်ပရိသတ်မှာတရားဟောတာဘုရားရှင်ဒီခန္ဓာကိုယ်ကြီးကိုမမြင်ရဘူးဝိရုသင်္ဃာယုံတဲ့အခါမှာအောက်ကကိုဘက်ကအစဒီဘက်ကအစနှစမှာတခါတည်းဒီလေးတိုက်လို့ရှိရင်နမ်တော့အောင်ဆိုပြီးတော့ကပတ်တိလို့ခေါ်တဲ့နပတ်တိလို့လည်းခေါ်တယ်အဲဒီကပတ်တိကိုတခါတည်းခွဲမှတက်ပြီးတော့ဒီလိုဝိယုံထားတဲ့အတွက်ကြောင့်ဘေးသနဲ့မှာဘုရားရှင်ကအဲဒီလိုပဲဝိယုံပြီးတော့တရားဟောတာအဲဒီချိန်မှာမြတ်စွာဘုရားရဲ့ဒီလဲလဲမျိုးပေါ့မြတ်စွာဘုရားရဲ့လေးမျိုးတည့်တယ်မှာသင်္ဃာတော်ဘူးတဲ့ဟိုဒီသင်္ကန်းတော်ပေါ်ဘုန်းကြီးတို့ကသင်္ကန်းယုံထားသလိုလက်လေးသိလောက်ရှိတယ်။အဲသင်္ကန်းတော်ကိုကိုင်တော်မူတဲ့အခါကျလက်လေးသူဖွင့်ထားတဲ့အောက်ကိုချတာလေ။လက်မျိုးတော်ရှေ့တဲ့မှာလက်လေးသိလောက်သင်္ကန်းတော်ကိုဒီလိုဖုံးသွားတဲ့ကလက်တိုင်းကိုဖုံးသွားတာပေါ့။အဲလိုလက်တိုင်းကိုဖုံးသွားတဲ့အခါကျလက်လေးသိလောက်ဘုရားရှင်ကအောက်ချထားတဲ့အဲဒီသင်္ကန်းတော်ကိုလက်လေးသိလောက်အောက်ကိုရှော့ချလိုက်ရင်ပဲရွှေရောင်ဆင်းရှိတဲ့ပိဒရောင်ကြီးတွေဟာအဆုလိုက်အပြုံလိုက်ဖြစ်ပြီးတော့ဟိုးရွှေအိုးမှထွက်လာတဲ့ရွှေရွှေနီပရာကြီးတွေလိုပဲနီးမြန်းတဲ့ဒိတ်တိုင်းမှာထွက်လာတဲ့လျှက်ဆက်ငွေလိုပဲကွင်မြူထွက်ကြွပြီးတော့အဲဒါမယိုးစီနဲ့တူတဲ့ဒီဥကောင်းတော်မြတ်ကိုလက်ရည်လဲပြီးတော့ကောင်းရင်ကိုပြန်သွားကြတာအဲ့ဒါသူတွေ့မြင်ရတယ်။ဘာကြောင့်ဒီလိုပြုရတာလဲဆိုတဲ့အခါကျတော့မြတ်စွာဘုရားဒီလိုပြုတော်မူခြင်းဟာလူပေါင်းရဲ့တန်တရားကိုဖယ်ပြောင်းရန်အတွက်ဖြစ်တော်မူတာပြတော်မူတာဖြစ်ပါဘုရားရည်ဟာပေါ်လေဘုရားရှင်ကအဲ့ဒီလို level လေးနည်းနည်းလေးပေါ်ထားလိုက်တဲ့အခါကျတော့အဲ့ဒီမှာဘုရားရှင်ရဲ့ဒီအသားတော်ကရွှေရောင်ဆင်းရှိတဲ့အခါတော့ကျွန်ပိတရောင်ကြီးတွေအဆုလိုက်ပြုံးလိုက်ထွက်ပြီးတော့တခါလေနီးမြန်းပြီးတော့လျက်ဆက်နယ်သူလိုပဲထွက်ကြွားပြီးတော့ဒီမယုတ်စီနဲ့တူတဲ့ဥကောင်းတော်ကြီးကိုတခါလေလက်ရည်လဲပြီးတော့ကောင်းငင်ကိုပြန်သွားတဲ့ဒီလျက်ဆက်ရောင်တွေတွက်တယ်လို့ပဲအဲ့ဒီလိုထွက်သွားတာဒီရွှေရောင်တွေပေါ့အဲ့ဒီလူတွေတန်တရာဖြစ်အောင်ဖြစ်နေတာကိုတန်တရာမဖြစ်အောင်ဆိုပြီးတော့ဘုရားရှင်ကဒီလိုပြတော်မူတာ။ဘာကြောင့်လဲဆိုလို့ရှိရင်လူပေါင်းကတကယ်လို့ပြန်စွာဘုရားကအဲ့ဒီလိုဖွင့်ပြမလိုက်မဖွင့်ပြလိုက်ဘူးဆိုရင်ဘလို့ထင်မလဲလူပေါင်းကရဟန်းကောရမလည်းပဲငါကိုယ်မှာချွေးမရှိဘူးလို့ဆိုတယ်။သစ္စကရဲ့ကိုယ်မှာချွေးသီးချွေးပေါက်တွေထွက်နေတာကိုငါတို့လည်းမြင်ကြတယ်။ဒီရဟန်းကောရမကထူထဲတဲ့နှစ်ခတ်သင်္ကန်းကြီးကိုယုံပြီးတော့နေတဲ့အတွက်ကြောင့်သင်္ကန်းတွင်းမှာချွေးရှိတယ်မရှိတယ်ကိုတို့ဘယ်လိုလုပ်သိနိုင်မလဲဆိုတဲ့ဒီတန်တရားတွေဖြစ်နိုင်တယ်ဒါကြောင့်မလို့အဲ့ဒီယုံမသံတရားတွေကိုကင်းပြအောင်ဆိုပြီးတော့ဘုရားရှင်ကအဲ့ဒီလိုပြုတာအဲ့လိုမဲတော်မူလိုက်တဲ့အခါကျတော့
တရားရှင်မှာချွေးတပေါင်းမှမကြဘူးဆိုတဲ့သဘောမျိုးပေါ့တရားရှင်အေးစီစီပဲအဲ့ဒီလိုသစ္စကပရပရဲ့နှုတ်ကဒါလည်းဒီမျက်နှာမသာမယာဖြစ်ပြီးတော့သူကချွေးတွေချွေးချင်းချွေးပေါက်တွေကြနေတယ်တရားရှင်ကတော့ချွေးဆိုတာဇက်မှမရှိတဲ့ပုံတရားနဲ့မြတ်စွာဘုရားရှင်ဒီပြတဲ့အခါကျတော့ဒါလည်းဒီနှုတ်ဆက်ပြီးတော့မျက်နှာမသာမယာနဲ့လေပင်ငိုင်းဆိုင်ပြီးတော့ဒကာလေးမျက်နှာကိုအောက်ချပြီးတွေ့ဝေပြီးတော့ကြာမိုင်ပြီးတော့နေတယ်တဲ့အဲ့ဒီအချိန်ကမှဒီဒုံမူခလို့ခေါ်တဲ့ဒီလက်ဇဝင်မဲသားကသစ္စာကပရပိုက်နှုတ်ဆက်ပြီးတော့မျက်နှာမသာမယာဖြစ်ပြီးလေပင်ကြီးကလည်းငိုင်းဆိုင်ကြနေပြီးတော့မျက်နှာကိုဟိုးအောက်ချပြီးမိုင်းနေတာကိုကြာရမရဖြစ်နေတာကိုထိုင်နေတာကိုသိတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ကိုဘောတော်ကြီးတော်ကုသောမြတ်စွာဘုရားတပည့်တော်ဤမြတ်မှာဥပမာတစ်ခုထင်လာပါတယ်မြတ်စွာဘုရားလို့အဲ့ဒုမူကတော့ဒီလက်စီဝိမင်းကဘုရားရှင်ကိုရှောက်တဲ့အခါမှာဒုမူကတဲ့ထိုဥပမာကိုသင်သည်ညာ၌ထင်ရှားတော့ကဲ့သို့မှထင်နေတဲ့ဥပမာလေးကိုအမေဒီသင်ရှောက်တယ်မှာဆိုပြီးတော့မြတ်စွာဘုရားရှင်ကညာမှာသင်သေးပါလို့ခေါ်တဲ့တဲ့ဥပမာလေးကိုကဲရှောက်ထားပါအောင်ဆိုပြီးတော့ဒုမူကဟိုအဲ့ဒီလိုမြတ်စွာဘုရားရှင်ကမေတော်မူတဲ့အခါမှာဒုမူကလက်စီဝိမင်းသားကမြတ်စွာဘုရားရှင်ကိုဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဥပမာအားဖြင့်ပြောရမယ်ဆိုလို့ရှိရင်ရွာရဲ့အနီးနားမှာဖြစ်စေနေကောင်းရဲ့အနီးနားမှာဖြစ်စေရေကန်တကန်ရှိတယ်ဆိုကြပါစို့တဲ့အဲ့ဒီရေကန်မှာပဇွန်လုံးလေးရှိပါတယ်မြတ်စွာဘုရားအဲ့ဒီကမှများစွာသောရွာသူတန်းငယ်ကိုခေါ်တဲ့သူငယ်လေးသူငယ်မတွေဟာအဲ့ဒီရွာနီကောင်းမှထွက်ပြီးတော့ဒီရေကန်ကြီးရှိတဲ့နေရာကိုချင်းကကြပြီးတော့အဲ့ဒီရေကန်ထဲကိုဆင်းပြီးတော့ပဇွန်လုံးတွေကိုနှိုက်ကြပါတယ်ဗျာတဲ့ဒီထဲမှာထုတ်ဆောင်ပြီးတော့ဘုံဘောမှာတခါတဲ့ပဇွန်လုံးလေးတွေကိုရေမှန်နေတဲ့ပဇွန်လုံးကိုကိုယ်မောကိုထုတ်ပါတယ်ဗျာကိုယ်မောမှာတင်းထားကြပါတယ်ဗျာဘုံတော်ကြီးတော်မူသောမြတ်စွာဘုရားထွက်လာတိုင်းထွက်လာတိုင်းတော့တဲ့ပဇွန်လုံးရဲ့ခြေချောင်းလက်ချောင်းဟူသမျှကိုလည်းပဲဒူတငယ်တငယ်မတွေကခြေချောင်းဖြင့်ဖြစ်စီအိုးခွဲချမ်းဖြင့်ဖြစ်စီဖြတ်ပြပါတယ်မြတ်စွာဘုရားခြေချောင်းလက်ချောင်းတွေဖြတ်တာပေါ့လေရေလေးကနေပြီးတော့ပဇွန်လုံးလေးတွေပဇွန်လုံးဆိုတာကဏ္ဍလုံးပြောတာဒီဘီဘုန်းကြီးတို့အောက်ပြင်မှာတော့ပဇွန်လုံးခေါ်တယ်တကယ်တော့ကျတော့ကဏ္ဍလုံးမှာပဲအဲ့ဒီကဏ္ဍကောင်လေးတွေရဲ့ခြေချောင်းလက်ချောင်းလေးတွေကိုခြေချောင်းတွေပဲဖြစ်ဖြစ်အိုးခွဲချမ်းလေးတွေပဲဖြစ်ကြပါလေဖြစ်ရတဲ့ချိုးကိုချိုးလိုက်ပါလေဖြစ်ဟိုဘက်ကချိုးဒီဘက်ကချိုးလက်မလေးချိုးခြေောက်ဒီချိုးလက်ဒီချိုးချိုးတဲ့အခါမှာဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့ထိုးပစုံလုံးဟာခြေချောင်းအလုံးလက်ချောင်းအလုံးအပြက်ခန့်ရချိုးခန့်ရတဝင်းချင်းဟိုကဒီကအကုန်လုံးမသွားနိုင်အောင်ချိုးခန့်ရတဲ့အတွက်ကြောင့်ဟိုရှိကန်တော့ရေကန်ထဲမှာနေသလိုပဲကိုရေကန်ထဲကိုပြန်ပြီးတော့ဆင်းဖို့ရမဖြစ်နိုင်သလိုပါပဲမြတ်စွာဘုရားတဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားချို့တူပါပဲတဲ့သစ္စကပရပတ်ရဲ့လက်မထောင်းနေတဲ့ထောင်းလွှားနေတဲ့လက်မထောင်းပြီးတော့ထောင်းလွှားတက်ကြွားနေတဲ့အယူဝါဒလက်ချောင်းခြေချောင်းတွေကိုခြေချောင်းအလုံးကိုမြတ်စွာဘုရားဒီဖြတ်ထားလိုက်ပါပြီမြတ်စွာဘုရားတဲ့ချိုးထားလိုက်ပါပြီမြတ်စွာဘုရားကျိုးစရာရှိတဲ့ချိုးစရာရှိတာတွေကိုအကုန်လုံးမြတ်စွာဘုရားကတဝင်းချင်းချိုးအောင်ကုန်ပြီမြတ်စွာဘုရားဘုန်းတော်ကြီးတော်မြတ်စွာဘုရားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားယခုခါသစ္စကသည်ဘုရားဓမ္မအယူဝါဒရှင်းပြလိုသည်ဖြစ်၍ပြန်လေချင်းကရမဖြစ်နိုင်တော့ပါမြတ်စွာဘုရားတဲ့ရှင်ဘုရားမြတ်စွာဘုရားကသစ္စကပရပတ်ရဲ့အယူဝါဒတည်ဟူသောခြေချောင်းနဲ့ချောင်းတွေကိုအရှင်ဘုရားရဲ့ဒီသုံးမမှုလို့ခေါ်တဲ့အယူဝါဒဒီနဲ့အမေဒါဒီနဲ့မေကုန်ဒီနဲ့မေးလိုက်အောင်ဒီပဲခြေချောင်းလက်ချောင်းတွေကိုဖြတ်လိုက်သလိုဖြစ်နေပါပြီမြတ်စွာဘုရားလို့ဒီလိုရှောက်တဲ့အခါမှာသစ္စကပရပတ်ကဒုမူခလက်စဝိမင်းသားကိုအဲသူကသူတပည့်ဖြစ်နေတာကိုတပည့်ဖြစ်နေတဲ့အခါကျတော့သစ္စကပရပတ်ကမခံခြင်းစိတ်နဲ့ဒုမူခလက်စဝိမင်းကဝေးဒုမူခသင်သစ္စကရက်လိုက်ရက်လိုက်တဲ့ဒီနေရာနဲ့ရလိုက်တဲ့ပါးစပ်ပိတ်ထားလိုက်ပေါ့အဲသူကစကားရပြောမယ်ဆိုရင်သင်နှုတ်ချမ်းတဲ့သဘောကိုဖြစ်နေတယ်သင်ရလိုက်သင်ရလိုက်မပြောတော့နဲ့အဲသူကအဲ့ဒီလိုဒါလည်းဒီသစ္စကပရပတ်ကြီးကဒီဒုံကလက်စဝေမင်းသားကိုပြောတယ်ငါတို့ဟာသင်နဲ့မပြောဆိုဘူးတဲ့မတိုင်ပင်ကြဘူးငါဟာရှင်ဂေါရမနဲ့သာလည်းပြောဆိုတိုင်ပင်နေကြတာလောကစကားပြောမယ်ဆိုရင်သင်နဲ့ငါစကားပြောဖို့ရန်အတွက်မတိုင်ဘူးငါပြောနေတာကရှင်ဂေါရမနဲ့ငါနဲ့စကားပြောနေတာသင်နဲ့ဟာ
ငါတို့ပြောဖို့ရန်အတွက်တင်းနဲ့တဏ္ဍာမတန်အောင်တင်းကိုငါပြောနေတာမဟုတ်တင်းရက်ပါဆိုပြီးတော့အဲ့ဒီလိုတခါတည်းသစ္စကပရပတ်ကြီးကနှုတ်ချင်းရှာညာနဲ့ပြောတာအဲ့ဒီခါမှာဘုန်းကြီးတို့ဒီဒုံမူကလက်စွေမင်းသားကဥပမာကိုထုတ်ဆောင်ပြီးတော့မြတ်စွာဘုရားကိုရှောက်ပြားနေတဲ့အခါမှာပဲဒီလက်စွေမင်းသားကြီးကျန်တဲ့လက်စွေမင်းသားကြီးကလည်းအာဒီတက်တွန်းကြီးရအတ္တပညာသင်ကြားတဲ့အခါမှာငါတို့ဘောကိုမထေမဲ့မြေပြုခဲ့တာကြာပြီသူကိုယ်သူပညာတက်ကြီးစပြီးတော့ဒါနဲ့ငါတို့ကိုနှိမ်လိုက်တာပြုလိုက်တာတခါလေဒီတက်ကရုံးကြီးကသူသင်ပေးတဲ့အတ္တပညာပေါ်မှာငါတို့ကိုမထေမဲ့မြေပြုပြီးတော့တခါလေနှိမ်ချပြောဆိုနေတာယခုခါမှာရန်သူရဲ့ကြောက်ကွန်းကိုငါတို့ကြည့်ရှုရတဲ့အခါပဲတဲ့ဆိုလိုတာကတော့အဲအခုချိန်မှာဒီကိုမထေမဲ့မြေပြုပြီးတော့ပညာသင်ပေးတဲ့အဲ့ဒီမတက်ကရုံးကြီးရဲ့ဒီရှုံးတဲ့ရန်သူကြောကွန်းကိုငါတို့ဒီနေ့ကကြည့်ရတဲ့အချိန်ကပဲငါတို့လည်းတရားကိုဥပမာတစ်ခုစီနဲ့ပြောပြီးတော့လက်သီးနဲ့ထိုးသလိုလဲကြနေတဲ့ပုဂ္ဂိုလ်ကိုဇပွင့်နဲ့ရိုက်သလိုငါတို့ဒီတရိတ်တအလဲမှာနောက်တခါခေါင်းမထောင်ဝင်အောင်ဒီသစ္စကပရပိုက်ကြီးကိုငါတို့ပြောရမယ်ဆိုပြီးတော့ထားပြီးတော့တခါလေကျန်တဲ့လက်စွေမင်းကြီးကလည်းဥပမာလေးနဲ့အတိအသင့်စားပြီးတော့ဒုံမူကလက်စွေမင်းသားစကားပြီးဆုံးချိန်မှာစောင့်ဆိုင်ပြီးတော့သူကနေကြတယ်တရားနဲ့တရားမခံခြင်းစိတ်တွေနဲ့တခါလေဒုံမူကပြီးဟင်နာပုဂ္ဂိုလ်တွေကပြောကြမှာဒါကိုဒီသစ္စကပရပိုက်ကဒီမင်းသားတို့ရဲ့အဲအော်မင်းသားတို့အားလုံးကငါ့ကိုနှိမ်နေတဲ့ခေါင်းထောင်နေအဲ့ဒါဒီနှုတ်ခမ်းတလုံးလုံးနဲ့အခွင့်ကိုစောင့်မျှော်နေကြတာဖြစ်တယ်တကယ်လို့များဒီငါကဒီဒုံမူကလက်စွေမင်းသားကိုရတန်းကရပ်ဖို့အတွက်မပြောဘူးဆိုရင်နောက်တာဒီမင်းသားတွေဟာလည်းပဲသူတို့ဥပမာကိုစီတွေနဲ့ထုံးဆောင်ပြီးတော့ငါ့ကိုပြောကြလိမ့်မယ်တဲ့အဲ့လိုပြောလို့ရှိရင်ငါနောက်ထပ်တစ်ဖန်ပရိသတ်လည်းမှာခေါင်းမထောင်နိုင်တော့ဘူးဒါကြောင့်ငါပထမဦးဆုံးဒုံမူကလက်စွေမင်းသားကိုငါမောင်းမဲ့ကျင်းဆိုပြီးတော့မှအဲမင်းအသားလေးနေငါတခြားလူနဲ့စကားပြောခွင့်မရဘူးမင်းနဲ့ပြောခွင့်မရဘူးငါရှန်ဂေါရမနဲ့ပြောနေတာဆိုပြီးတော့သူ့စကားဆက်ကိုဖြတ်ပြီးတော့ရန်ဂေါရမမြတ်စွာဘုရားရှင်ကိုမေးကြောက်မယ်ဆိုပြီးတော့ကြံစီပြီးတော့အဲ့ဒီလိုဒုံမူကလဲစီဝင်မင်းသားကိုမောင်းပဲတမ်းနေတဲ့စကားပြောဆိုတာတဲ့တကယ်လို့သာ तू ကမာတာဟုဆိုရင်မင်းသားနေတဲ့ငါတို့ပြောလို့မကုံသေးဘူးဆိုတဲ့အပေါ်ကမျိုးနဲ့ तू ကဖြတ်လိုက်တာတကယ်လို့မြန် तू ကအဲ့ဒီလိုမဖြတ်ဘူးဆိုလို့ရှိရင်ကျန်တဲ့ဒီလဲစီဝင်မင်းသားတွေကလည်း तू ကိုမကျေနပ်တဲ့အတွက်ကြောင့်အမျိုးမျိုးဥပမာလေးနဲ့ပြောပြီးတော့ तू ဒီခါလေးခေါင်းမထောင်နိုင်အောင်ပြောကြတော့မှာဒီခါမှာသစ္စကပရပတ်ကအခြားခြားသောလဲစီဝင်မင်းနေစကားပြောပြီးတော့အဲ့ဒီစကားတွေကိုမဝင်နိုင်အောင်လို့စကားဆက်ကိုဖြတ်လို့ရင်းနဲ့မြတ်စွာဘုရားရှင်ကိုသူကလျှောက်တယ်။အရှင်ဂေါရမတဲ့ကျွန်ုပ်တို့နဲ့အခြားများစွာသောတမနာပြမနာတို့စကားသည်တည်ရှိပါစေထားလိုက်ပါတဲ့ဆိုလိုတာသူကအရှင်ဂေါရမတဲ့ကျွန်ုပ်တို့နဲ့အခြားများစွာသောတမနာတို့ရဲ့ပြမနာတို့ရဲ့စကားကပြောတယ်ဆိုတာရှိပါစေထားလိုက်ပါ။အိုးနဲ့ဒီစကားအလုံးဟာဆုံးမြည်တဲ့အခါမှာရောင်ရမ်းတကယ်သူပြောမိပြောရာပြောဆိုတတ်တဲ့စကားလေးသာနေဖြစ်ပါလေမြတ်စွာဘုရားအပြည့်မြတ်လောက်အတိုင်းဒါဘယ်လောက်မြတ်လောက်အတိုင်းအစီအသိဉာဏ်ရှိတဲ့ရှင်ဂေါတမရဲ့တပိသောကတွေကိုရှင်ဘုရားဆုံးမတဲ့ညဉ့်ကြစေတီကိုလိုက်နာတဲ့ပုဂ္ဂိုလ်ရှင်ဘုရားရဲ့တပိသောကတွေဟာရှင်ဘုရားရဲ့ဆုံးမတွေကိုလိုက်နာတဲ့ညဉ့်ကြတဲ့ကိုလိုက်နာတဲ့သူတွေဖြစ်ပါသလဲဘုရားယုံမခြင်းကိုလွန်မြောက်တဲ့သို့လောသို့လောတွေးတော်ယုံကြည်တွေးတော်ခြင်းကိရဲ့ရဲ့ရင်ချင်းညာမြင်နဲ့ပြေဆုံးသူသူတစ်ပါးကိုယုံကြည်ရမလို့တော်သည်ဖြစ်ပေမဲ့စွာဘုရားသာသနာတော်မှာပျော်ပိုက်ပြီးနေတော်မူကြပါသည်မြတ်စွာဘုရားတဲ့သူပြောချင်တာကတပည့်တော်ပြောတဲ့စကားတွေကတော့ထားလိုက်ပါဦးဗျာတဲ့တပည့်တော်ဒီသမဏဗျမဏအခြားပုဂ္ဂိုလ်တွေပြောတယ်ဆိုတာရောင်းမိရောင်းရမ်းပြောဆိုမိတဲ့စကားတွေလိုပဲရှင်ဘုရားသဘောထားလိုက်ပါတော့အရှင်ဘုရားရဲ့ဒီတပိသောတာဝကတွေကိုအရှင်ဘုရားကဒီဆုံးမတဲ့အခါမှာညွန်ကြားချက်တွေကိုအရှင်ဘုရားရဲ့တပိသောကတွေကနိုင်နာတဲ့ပုဂ္ဂိုလ်ကြီးနိုင်နာရတဲ့မကဘူးလေယုံမခြင်းသံဃာကိုလွန်မြောက်ပြီးတော့သုလောသွေလောတိုးတော့တွေးတော့သံဃာတွေကင်းပြီးတော့ရဲရင်နဲ့ဉာဏ်မြင်ရှိပြီးတော့ဉာဏ်မြင်နဲ့ဉာဏ်မြင်သောရောက်ပါလေသူတို့ဘာကိုယုံကြည်ရမလို့တော့ဘူးဘုရားမှာတပါဘယ်ပုဂ္ဂိုလ်မှယုံကြည်စရာမလို့တော့ဘူးလို့ဆိုပြီးတော့ဒီဘုရားသာသနာတော်မှာဘယ်လိုသဘောမျိုးနဲ့နေကြပါတော့မြတ်စွာဘုရားလိုမင်းမြန်လျှောက်ထားတဲ့အခါမှာမြတ်စွာဘုရားရှင်ကသစ္စကပရပိုက်ကိုသစ္စကပရပိုက်တဲ့
ဤငါဘုရားဤသာသနာတော်မှာငါဤတပည့်တော်ကဖြစ်ပြီးဖြစ်လက်တံဖြစ်စေအတွင်အပါအကျံအမှုအညာအကောင်အနီးအဝေးဤသို့တစ်ဆယ်ပြမျိုးပြားတဲ့ယုတ်တရားအလုံးကိုဒါကိုပြောစွာဖျားရှင်ကယံငိစီရူပံအတိဒါနာရပဇောပနာဣဇတံဝါဖေဒါဝါဩလာရိကဝါသူဟုမာဝါဤနာဝါပရိဒါဝါယံဒုရိတန်တိကေဝါအဘရူပံနိတံမမနိသောနမနမေသောအမတိဝိနမေသောအဒါတိဧဝမေတံယရဝုတံသမပညာယတထပံဆိုတဲ့ခွန်ကြီးတို့ဒီအနတ္တလက္ခဏာသုံးမှာဟောသလိုပဲငါဗျာရဲ့သာသနာတော်မှာငါ့ဤတပည့်သာဝကဖြစ်တဲ့ပုဂ္ဂိုလ်တွေဟာဖြစ်ပြီးဖြစ်လက်တာဖြစ်စေအတွေ့အပအကျံအမှုအညာအကောင်အနီးအဝေးလို့ခေါ်တဲ့တစ်ဆယ်တမျိုးတဲ့ပြားတဲ့ယုတ်တရားအလုံးကိုဤယုတ်စုသည်ငါမဟုတ်ငါဤဥစ္စာမဟုတ်ငါရဲ့ယုတ်စုဒီယုတ်စုသည်ငါမဟုတ်ဒီယုတ်စုသည်ငါရဲ့ကိုယ်အတ္တမဟုတ်လို့ဤသို့ယုတ်ကိုအမှန်တိုင်းကောင်းသောဝိပဿနာဉာဏ်ပညာမပညာဖြင့်ရှုရဲတဲ့ဒါဒါဒီအနတ္တလက္ခဏာသုံးမှာဟောသလိုပါပဲဒါ7မျိုးသောအခြင်းအရာဖြင့်ယုတ်တရားကြီးကိုရှုတာဒီဖြစ်လက်တန့်ဖြစ်စေအတွင်အပအကျန်းတို့အညံ့အကောင်အနီးအဝေးအနီးလို့ခေါ်တဲ့7မျိုးသောအချင်းရာဖြင့်ပြရတဲ့ယုတ်တရားတွေကိုဒီယုတ်စုဟာငါလည်းမဟုတ်ဘူးငါရဲ့ဥစ္စာလည်းမဟုတ်ဘူးငါရဲ့အတ္တကိုလည်းမဟုတ်ဘူးလို့အဲ့ဒီယုတ်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်ပညာမပညာဖြင့်ရှုမြင်ပြီးတော့နေရတဲ့ခံစားခြင်းဝေဒနာကိုလည်းပဲအဲ့ဒီလို7မျိုးသောအချင်းရာဖြင့်ရှုမြင်ပြီးတော့7မျိုးသောအချင်းရာဖြင့်ပြရတဲ့ဒီဝေနာအယံငိစီဝေနာတိဒါနာတပဇောပနာယာဂါစီဝေနာတိဒါနာတပဇောပနာဇတဝဘိဒဝဩလာတိကဝသုမဝဟိနဝပဏိဒဝယာဒုရိတန်တိကေဝသဗ္ဗဝေနာနေတံမမနေသောဟာမသမိနမေသောအတ္တတိဧဝမေတံယထာဝတံသမပညာယတထပံယာဂါစီပညာအတိဒါနာတပဇောဗန္နာစသည်ဖြင့်အဲ့ဒီအနတ္တလက္ခဏာသုံးမှာဟောသလိုခံစားခြင်းဝေဒနာကိုမှတ်သားခြင်းသင်ညာကိုပြုပြင်စီရင်ခြင်းသင်္ခါရတရားတွေကိုဖြစ်ပြီးဖြစ်လက်တံဖြစ်စေအတွင်အပအကျံအနုအညာကောင်းအဝေးအနည်းဤသို့7မျိုးပြတဲ့ဝိညာဉ်6ပါးတရားအလုံးကိုဤဝိညာဉ်စုသည်ငါရဲ့ဥစ္စာမဟုတ်ဤဝိညာဉ်စုသည်ငါမဟုတ်ဒီဝိညာဉ်စုသည်ငါရဲ့ကိုယ်အတ္တမဟုတ်လို့အဲ့လိုဝိညာဉ်6ပါးတရားစုကိုအမှန်တိုင်းဝိပဿနာဉာဏ်ပညာဖြင့်မဲ့ပညာဖြင့်ရှုမြင်တယ်တဲ့သစ္စာပြပိုက်ဤသို့သောအသိဉာဏ်အတိုင်းအရှိဖြင့်ငါဖျားရဲ့တပည့်သာဝကတွေကိုဒီဝကတပည့်သာဝကတရားဒီအဆုံးမကိုလိုက်နာတဲ့ပုဂ္ဂိုလ်ကြီးညွှန်ကြားချက်ကိုလက်နာတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်တဲ့အဲ့လိုနိုင်နာတဲ့တို့ကြောင့်ယုံမခြင်းကိုလွန်မြောက်ပြီးတော့သို့လောတွေ့တော်ခြင်းအလျာတန်တရားလို့ခေါ်တဲ့ဝိသိကိစ္စလေးကင်းပြီးတော့ရင့်ကျက်ခြင်းလို့ခေါ်တဲ့ရဲရင်ချင်းညာမြင်းတို့ရောက်တဲ့သူတစ်ပါးကိုယုံကြည်မလို့တော့သည်ဖြစ်၍မြတ်စွာဘုရားသာသနာတော်မှာပြောပြောကြည့်နေတော်မူတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကအဲ့ဒီလိုဟောတာဘာလို့လဲဆိုတော့ဒီယုတ်တရားကြီးပေါ်မှာဆွဲလန်းမှုမရှိတော့ဘူးဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ခေါ်တဲ့ဒီခန္ဓာ၅ပါးယုံနာတရားပေါ်မှာအဲ့ဒီလိုငါမဟုတ်ဘူးငါရဲ့ဟုတ်တာဥစ္စာမို့ငါအတ္တမဟုတ်ဘူးလို့အဲ့ဒီလိုနေတယ်ဆိုပြီးတော့ဝိပဿနာရှုပုံတွေကိုပြောတာဘုန်းကြီးတို့ဒီသာသနာဟောဟာရအားဖြင့်ဒီလောကုတ္တရာတရား၃ပါးကိုလောကုတ္တရာတရား၃ပါးထဲမှာအဖို့၃ပါးကိုသိခဘူမိလို့ဒီသာသနာမှာဒီလိုအသုံးအနှုန်းသုံးကြတာရှိတယ်သာသနာဟောဟာရသာသနာအသုံးအနှုန်းနေတဲ့ဒီအဝုဒ္ဓမဆိုတာကသောတာပတ္တိဖို့သက္ကာမိဖို့အနာဂါမိဖို့သုံးပါးကိုတိခဘူမိတိခအရိယပုဂ္ဂိုလ်ရဲ့ဖြစ်ပွားနေတာရာလို့ဒီလိုခေါ်တယ်။ဒီအရတ္တဖို့ကိုတော့အတိခဘူမိတဲ့အယန္တာပုဂ္ဂိုလ်ရဲ့ဖြစ်ပွားနေတာရာလို့ခေါ်တယ်။ဘာလို့လဲဆိုတဲ့အခါကျတော့ဒီဖို့လေးပါးကိုအရိယဘူမိအရိယတို့ရဲ့နေတာရာလို့ခေါ်တဲ့အတွက်ကြောင့်ဒီနေရာမှာရှုမြင်ခြင်းကိုရှုမြင်မှုကိရိယာမပြည့်စုံသေးတာကိုဘုန်းကြီးတို့ပြဆိုတဲ့အတွက်ကြောင့်တိခဘူမိလို့ဘုရားရှင်ကဟောတာတကုခမှာအတ္တကဘူမိကိုမေးလို့တဲ့အတွက်မေးလို့သဖြင့်သစ္စကပြပိုက်ကိုဒီဆိုလက်တန်းသောအမေးကိုရှောက်ပြီးတော့မြတ်စွာဘုရားကဖြေဆိုတာဒီဘုရားရှင်ဖြေဆိုတဲ့ဒီအမေးဖြေတယ်မှာသစ္စကပြပိုက်အနေအားဖြင့်တိခဘူမိအတ္တကဘူမိဒီဟူသောတာရဏဝါဒကိုသစ္စကပြပိုက်လုံးဝနားမလည်ဘူးသို့တော်လည်းပဲရှုမြင်နေရှုမြင်စေရှုမြင်ခြင်းကိရိယာမပြည့်စုံသေးတာကို
ဟောဆိုအပ်တဲ့အတွက်ကြောင့်ဤမြသောအတိုင်းတာအသိဉာဏ်အတိုင်းတာဖြစ်တော့တို့ယန္တိရဲ့ကိစ္စကမပြည့်စုံသေးလို့သူကရိပ်မိတန်တရားရှိတယ်ဒါကြောင့်မို့တစ်ခါဆက်ပြီးတော့ဘုရားရှင်ကအတ္တကဘူမိကိုတခါတည်းဒီအတ္တကဘူမိကိုမေးရတယ်တဲ့သူကယံကောရမသူကဘာလို့လဲဆိုတဲ့အခါကျတော့မပြည့်စုံသေးဘူးဆိုတာကိုသိတဲ့အတွက်ကြောင့်ဒါလည်းသစ္စကပရောဘက်ကဘုရားကိုတဆင့်မိတယ်အရှင်ကောရမအဘယ်မြတ်သောအသိဉာဏ်အတိုင်းတာဖြင့်ယန္တိအသောကုန်ပြီးသူမဲ့ခြင်းကိုကျင့်ပြီးသူပြုဝယ်ကိစ္စတွေကိုပြည်ပြီးသူခန္ဓာခန္ဓာရဲ့ကိလေသာအပြီးသင်္ခါရဒီဟုသောဝန်တို့ဝန်ဖို့သုံးခုကိုချထားပြီးသူမိမိရဲ့အရတဘောကျိုးစီဝါကိုရောက်ပြီးသူဘဝအနောက်အဖွဲတန်ရောစဉ်ကုန်ခန်းပြီးသူကောင်းစွာသိ၍လွတ်မြောက်ပြီးသူယန္နာပုဂ္ဂိုလ်ဖြစ်ပါသည်နည်းစွာဖျားတဲ့ယန္နာပုဂ္ဂိုလ်ရဲ့အကြောင်းတွေကိုသူကမေးတာအာမမြတ်စွာဘုရားကသစ္စကပရပိုက်ကိုသစ္စကပရပိုက်တဲ့ဤငါဘုရားဤသာသနာတော်မှာယံဒီဖြစ်ပြီးဖြစ်လက်တန့်ဖြစ်စေအတွင်အပါအကျအနုအညာအကောင်းအဝေးအနီလို့ခေါ်တဲ့တစ်ဆယ်မျိုးသောယုတ်တရားအလုံးကိုဤဤယုတ်စုသာငါရဲ့ဥစ္စာမဟုတ်ဒီယုတ်စုဒီယာငါမဟုတ်ဒီယုတ်အစုဒီငါရဲ့ကိုအတ္တမဟုတ်လို့အဲ့ဒီလိုယုတ်ကိုအမှန်တရားကောင်းစွာသိတဲ့ဒီဝိပဿနာဉာဏ်ပညာမပညာဖြင့်ရှုမြင်ပြီး၍မစွဲလမ်းပဲလွတ်မြောက်ပြီးခံစားခြင်းဝေဒနာကိုမှတ်သားခြင်းသိညာကိုပြုပြင်စဉ်းရင်းသက်ခါတရားတို့ကိုတဲ့ဖြည်းဖြည်းဖြစ်လက်တန့်ဖြစ်စေအတွေ့အပအကြံအလိုညာကောင်းအဝေးအနီဤသို့ဆက်မျိုးပြတဲ့ဝိညာဉ်၆ပါးတရားအလုံးကိုဤဝိညာဉ်စုသည်ငါမဟုတ်ဤဝิญญဉ်စုသည်ငါရောက်သာမဟုတ်ဤဝิญญဉ်စုသည်ငါမဟုတ်ဤဝิญญဉ်စုသည်ငါရဲ့အတ္တကိုမဟုတ်ကိုအတ္တမဟုတ်လို့အကြီးဝิญญဉ်၆ပါးတရားစုကိုအမှန်တိုင်းဝိပဿနာဉာဏ်ပညာမဲ့ပညာဖြင့်ရှုမြင်ပြီးလင်မစွဲလမ်းမဲ့လူမြောက်ပြီးတဲ့သစ္စာပရပါဤမြတ်သောအသိဉာဏ်အတိုင်းရှိပြင်ယံသည်အသောကုန်ပြီးသူမဲ့ခြင်းကိုကျင့်သုံးပြီးသူပြုဝယ်ကိစ္စကိုပြုပြီးသူကျင့်ပြီးသူခန္ဓာကိလေသာအဘိသင်္ခါရလို့ခေါ်တဲ့ဝန်တုပ်၃မျိုးကိုခြားထားပြီးသူတဲ့မိမိရဲ့အရတဘူဂျူစီဝါသို့ရောက်ပြီးသူဘဝအနောင်အဖွဲလို့ခေါ်တဲ့တန်ရောသင်္နေကုန်ခန်းပြီးသူကောင်းစွာသိ၍လွတ်မြောက်ပြီးသူယန္တာပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးတော့ယန္တာပုဂ္ဂိုလ်တည်းဂုံကိုဆက်ပြီးတော့ဘုရားရှင်ကဆက်ပြီးတော့ဒီသစ္စကပရမတ်ကိုဟောတယ်သစ္စကပရမတ်ဤကဲ့သို့လွန်မြာပြီးတဲ့စိတ်ရှိတဲ့ယဟန်ဟာအသည့်အမြင်ထူးခြားခြင်းအကျင့်ပရိပရာထူးခြားခြင်းလွန်မြာမှုထူးခြားခြင်းဒီဟုသောထူးခြားခြင်းသုံးမျိုးလိုနေပြည့်စုံတယ်သစ္စကပရပိုက်ဤသို့လွန်မြာပြီးသောစိတ်ရှိတဲ့ယဟန်နာရှင်သင်္ခေသူမြတ်သည်ဒုငါတို့ရဲ့ဇယမြတ်စွာဘုရားသည်ကိုရတိုင်းသစ္စာတရား၄ပါးကိုထိုးရင်းသိမြင်တော်မူပြီးဖြစ်၍ဝိညာဉ်အားသရဝါတို့အားနဲ့သစ္စာ၄ပါးတရားကိုသိစေခြင်းအားတိုက်တွန်းတော်မူ၏ငါတို့မြတ်စွာဘုရားသည်ကိုရတိုင်းကြည်တော်မူပြီးဖြစ်၏ဝိညာဉ်အကြံတော်အတို့ဟာလည်းပဲယဉ်ကျေးစေခြင်းငါတရားကိုဟောကြားတော်မူ၏ထို့ငါတို့မြတ်စွာဘုရားသည်ကိလေသာခတ်သိမ်းငြိမ်းတော်မူပြီးဖြစ်၏ဝိညာဉ်အကြံတော်အတို့အားကိလေသာခတ်သိမ်းငြိမ်းစေခြင်းအကျိုးငြိမ်းစေခြင်းငါတရားကိုဟောကြားတော်မူ၏ထို့ငါတို့ဇေယျမြတ်စွာဘုရားသည်ကိုရတိုင်းဩဃာ၄ပါးကိုကုညာတော်မူပြီးဖြစ်၍ဝိညာဉ်အကြံတော်အလုံးတို့အားလည်းဝေဩဃာ၄ပါးကိုကုမြောက်နိုင်ကြစေရန်တရားကိုဟောကြားတော်မူခဲ့ဤတဲ့ဒုငါတို့မြတ်ဆရာမြတ်စွာဘုရားကိုရောတိုင်းကကိလေသာပြိဋ္ဌိဗံဘုံစံချုပ်ငြိမ်းဝိစာအိငိမ့်တော်မူသည်ဖြစ်၍ဝိညာဉ်အကြံတော်တို့အားလည်းကိလေသာပြိဋ္ဌိဗံဝိစာချုပ်ငြိမ်းဘုံစံသိင်း၍ငြိမ့်တော်အငြိမ့်ကြရန်တရားတော်ကိုဟောကြားတော်မူဤလို့တခါရဲမြတ်စွာဘုရားဘုသာနေယူသေးလေးမြတ်စွာပူဇော်ကြနေပြီဆိုပြီးတော့မိစွာမှုတဲ့ဘုရောဘောဓာယဒေသေတိဓာတောယောဓမ္မထာယသသမထာယသတောဓမ္မတိန်နောဝတရဏာယသနေဘူတောနိဗ္ဗာဏထာယတံလောကတရဏနမိဘုရောသဗ္ဗညုဘုရားအမိယတိလောကထုတ္တငါတို့မြတ်စွာဘုရားသည်ဘောရသစ္စာလေးပါမြတ်တရားကိုပညာထင်ထင်ကိုယ်တော်တိုင်းသိမြင်တော်မူပြီးဖြစ်၍ဘောဓာယသကျွတ်၌တသူဘောဘူးလူတို့ကိုယ်လူမယွင်းသိကြစေခြင်းငါ၎င်းဒ
ဓာတော်ကိုယ်တော်ကယပင်ရေကြီးတော်မူပြီးဖြစ်၍ဓမ္မထာယသကျွတ်တိုင်သူဘိုးဘိုးလူတို့ကိုယ်လူမယ်ရင်ရင်ကြီးရစေခြင်းငါ၎င်းတန်တော်ကိလေသာခတိန်ကိုယ်တော်တိုင်ငြိမ်းတော်မူပြီးဖြစ်၍ဓမ္မထာယသကျွတ်တိုင်သူဘိုးဘိုးလူတို့ကိုယ်လူမယ်ရင်ငြိမ်းကြစေခြင်းကျိုးငါ၎င်းတေနောကဩကလေးခံရေပြင်းချမ်းကိုကုသံထုတ်ကြကိုတော်တိုင်းလွန်များပြီး၍လွန်များပြီးဖြစ်၍သာလျှင်တရဏာယာစာကျွတ်တိုင်သသူဘိုးဘိုးလူတို့ကိုလူမယ်ရင်ကုမြောက်ကြစေခြင်းငါ၎င်းနေဘူးတော်ကိလေသာပြိနေဘံဝင်ဆိုင်အေးငိမ့်တော်မူပြီးဖြစ်၍နေဘာနတ္ထာယာစာကျွတ်တိုင်သသူဘိုးဘိုးလူတို့ကိုလူမယ်ရင်ငိမ့်အေးကြစေခြင်းငါ၎င်းအမန်သစ္စာလေးချက်တရားနှစ်ကိုဒေသိတိကရုဏာရှိရှုဟောကြားတော်မူခဲ့လေပြီ။လောကတရဏံလောကသောမာဤကိုသာယမိခိုယတဆုဖြစ်တော်မူသောတန်ဗုဒ္ဓံသဗ္ဗေညုဗုဒ္ဓံအမိယာတိလောကထွန်းထာတို့မြတ်စွာဘုရားကိုနမေနမာမိကိုနှုံနှလုံးသုံးပါပြောင်းပြော့မှန်ကိုလျှော့၍ကတော်မြတ်နုလက်ဆုံးမိုးလည်းရရှင်ကိုဥညပါကိုမြတ်စွာဘုရားအဲ့ဒါမြတ်စွာဘုရားကရတဘူအထွတ်တက်ပြီးတော့ဟောကြားတဲ့အခါမှာသစ္စာကပရမိုက်ကမြတ်စွာဘုရားကိုရှင်ကောတော်ဂေါတမတဲ့အရှင်တော်တို့သည်ရှင်ကောတမကိုဝါရလန်းစင်းဖြင့်အပြည့်တင်ဆိုရန်ပုတ်ခတ်ရန်ပုတ်ခတ်ရန်အတွက်မထိုက်ပါဘူးဗျာပုတ်ခတ်တတ်တဲ့ပုဂ္ဂိုလ်မဟုတ်ပါဘူးဗျာတပည့်တော်တို့အရှင်ဘုရားကိုရှင်ဘုရားကိုဝါလန်းစင်းဖြင့်အတည်းပြစ်တင်းဆိုပုတ်ခတ်ထိုက်တယ်လို့သင်မကြပါနဲ့မြတ်စွာဘုရားတဲ့သူရကဗျာတပည့်တော်တို့ကိုးသားလင်ဗျာတပည့်တော်တို့ကျွန်ုပ်တို့ကိုးသားလင်ဂုံကိုဖြစ်တဲ့ပုဂ္ဂိုလ်လေးဖြစ်နေပါကျွန်ုပ်တို့ကိုးသားလင်ကျွန်ုပ်တို့ကိုယ်တိုင်သာလင်ဂုံကိုဖြစ်တဲ့ပုဂ္ဂိုလ်လေးဖြစ်နေပါပြီမြတ်စွာဘုရားတဲ့ကျွန်ုပ်တို့သည်တို့ကျဲကြံပြီးတော့စကားတွေဥမမမမပြောတဲ့ပုဂ္ဂိုလ်လေးဖြစ်ပါမည်မြတ်စွာဘုရား။အိုရှင်ဂေါတမဥပမာဆောင်ရမယ်ဆိုလို့ရှိရင်အလွန်မတန်ရင့်နေတဲ့ဒီမုံရင့်နေတဲ့ဆင်ကိုဖြီးကားပုတ်ခိုက်တော့ပုတ်ခတ်တဲ့ယောက်ျားဟာချမ်းသာခြင်းဖြစ်တော်လဲဖြစ်ရပါသည်တဲ့မြတ်စွာဘုရားတဲ့မြတ်စွာဘုရားတဲ့ရှင်ဂေါတမကိုပုတ်ခတ်ဖြီးပါပြီးတဲ့ပုဂ္ဂတိပါလေယောက်ျားမှာချမ်းသာခြင်းအလင်းမရှိပါဘူးမြတ်စွာဘုရားတဲ့ဆိုလိုတာကတော့အမတန်ရည်ရည်နေတဲ့ဇင်ကြီးကိုရိုက်တယ်ပုတ်တယ်နှက်တယ်ဆိုရင်တောင်ဖမ်းတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကချမ်းသာရာရပါသည်တဲ့မြတ်စွာဘုရားတဲ့မြတ်စွာဘုရားကိုဒီကဒီပါပုတ်ခတ်ပြောဆိုတဲ့ပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်မျိုးမဆိုချမ်းသာခြင်းဆိုတာမရှိနိုင်ပါဘူးမြတ်စွာဘုရားတဲ့မြတ်စွာဘုရားဟိုရှင်ဂေါတမအလင်းအံတပြောင်ပြောင်တလာပြီးနေတဲ့မိဘုံကြီးကိုဒီဘာပုတ်ခတ်တဲ့ချမ်းရောက်ကြချမ်းသာကောင်းချမ်းသာနိုင်ဒီပါရမီစွာပြရတယ်အရှင်ဘုရားကိုမြတ်စွာဘုရားကိုတဲ့ဒီဘာပုတ်ခတ်တဲ့ပုဂ္ဂိုလ်မှာတော့ချမ်းသာခြင်းဆိုတာအနည်းမရှိနိုင်ပါဘူးမြတ်စွာဘုရားတဲ့နာဥပမာတစ်ခုပါရှင်ဂေါတမလင်သောအစိတ်ရှိတဲ့ထက်သောအစိတ်ရှိတဲ့ကြံတန်သောအစိတ်ရှိတဲ့မွေးကိုဖမ်းတဲ့ဒီဘာပုတ်ခတ်တဲ့ပုဂ္ဂိုလ်ဟာရကြချမ်းသာခြင်းချမ်းသာနိုင်ပါသေးတယ်မြတ်စွာဘုရားလည်းအခုကာရှင်ဂေါတမကိုတိခိုက်ပုတ်ခတ်ပြီးတော့ပြောဆိုတယ်ရကြမှာချမ်းသာခြင်းဆိုတာအလင်းမရှိနိုင်တော့ပါဘူးမြတ်စွာဘုရားတဲ့ဟိုဂေါတမရှင်ကျွန်တို့ဒီရှင်ဂေါတမကိုဝါရလမ်းစဉ်ဖြင့်အပြစ်တင်ဆိုပုတ်ခတ်ထိုက်တယ်လို့ကိုကိုကိုအထင်ကြီးကြတာမဘာမီမြတ်စွာဘုရားတဲ့မကုံမာမီမြတ်စွာဘုရားဘုရားတပည့်တော်တို့သားလည်းအရှင်ဘုရားကိုကိုရဲ့ကိုရဲ့ဘုံကိုကိုဖြစ်တဲ့ပုဂ္ဂိုလ်လေးဖြစ်နေပါပြီအရှင်ဘုရားလေအကျွန်ုပ်တို့ဒီနှုတ်ထွက်တဲ့စကားတွေရတယ်ဂျန်နံမောက်မာတဲ့သူဖြစ်ပါပြီမြတ်စွာဘုရားရှင်ဆိုပြီးတော့ဘုရားရှင်ကိုဖျောက်ထားတယ်ဘုန်းကြီးတို့ဒီနေရာမှာဗာပြောရမှလည်းဆိုရင်ရှင်ဂေါတမကိုထိခိုက်ပုခါ၍ကယောက်ျားတရားရောက်မှချမ်းသာခြင်းဆိုတာဘယ်လိုမှမရှိနိုင်ပါဘူးဆိုတာကိုသူကဒီသစ္စာပရပိုက်ကရှင်ဂေါတမကိုဝါရပြန်ပုတ်ခတ်ပြီးတော့တူတူတယောက်သောပုဂ္ဂိုလ်မှာဘယုံဘေးမကျဲတဲ့မိမိရဲ့ဝါရကိုမူလအရေးတိုင်းအပြည့်စုံယူပြီးတော့ဖဲသွားနိုင်စွာမရှိပါဘူးဗျာဆိုလိုတာကတော့အဲ့ဒီဝါရပြိုင်ပြီးတော့နိုင်သွားတဲ့ပုဂ္ဂိုလ်မရှိပါဘူးဗျာတဲ့မိမိဝါရကိုဖြည့်ဆည်းပြီးတော့ပြန်သွားတဲ့ပုဂ္ဂိုလ်တွေပဲဖြစ်နေပါလေဗျာဆိုပြီးတော့သူကဒီအထက်ဘုကိုပြောတာမြတ်စွာဘုရားသည်ဆင်မြောင်ကြီးမွေမိဘကြီးမ
ဝေသောကြီးများကဲ့သို့တူတရားသောသူကိုမြတ်အတဲ့အန္တရာယ်ပြုတော်မမူတဲ့အထူးအနေသစ္စာပရပိုက်ကိုသစ္စာပရပိုက်ကဘုရားရှင်ကိုချီးပင့်လိုတဲ့အတွက်ကြောင့်ဒီဥပမာပုဂ္ဂိုလ်ကိုဆောင်းနာမဟုတ်ပါဘူးအမှားကတော့ကိုယ့်ကိုယ်ကိုချီးမြှောက်ပြီးတော့သူကတခါလဲဒီစင်သက်တော်ကတော့သူ့ကိုယ်သူခါလဲချီးမြှောက်ပင့်လိုတဲ့အတွက်ကြောင့်ထုတ်ဆောင်ပြီးတော့ပြောတာဥပမာအပြင်ဘာပြောမလဲဆိုရင်အမေဩဇောလုံးအမေဩဇောတဲ့မင်းတရားမင်းတပါးရန်သူတူတရားကိုညင်မနှိမ့်ဆက်တပ်ဖြတ်ပြီးလို့ချင်းအဲ့ဒီတပ်ဖြတ်တဲ့ရန်သူကိုထိုရောက်သားကိုအဲ့ဒီတုန်းကရဲရင်တဲ့သူ့ရဲ့ရဲရင်နဲ့စွမ်းတတ်ပြီးနဲ့ပြည်စုံပါပြီလို့ရန်သူကိုချီးမွမ်းတော်လဲပဲတဖန်တစ်ဖက်ကမိမိကိုချီးကျွမ်းတယ်ဆိုလိုတာကတော့အမတန်ဒီခက်ခဲကြမ်းတမ်းနဲ့အမတန်ရဲရင်နဲ့ရန်သူကြီးကိုငါတို့အောင်လိုက်တယ်ဆိုတဲ့စကားကိုကကိုသူကသူ့ကိုသူဒါချီးမွမ်းတယ်လို့ဖြစ်သွားတယ်တစ်ဖက်လက်အားဖြင့်မိမိကိုကိုချီးမွမ်းနေသလိုဖြစ်နေတယ်ဒါလိုပဲသစ္စကပရပတ်ကလည်းခုနဥပမာသုံးခုဖြင့်ပြတာဘုရားရှင်ကိုချီးပြည့်နေတယ်ဆိုပေမဲ့အမှန်ကတော့အမတန်မောရင်တဲ့ဆင်ကြီးကို၎င်းဒီရဲရဲနေတဲ့ပြောင်းပြောင်းတောက်လောင်းနေတဲ့မိဘုံကြီးကဲ့သို့၎င်းမပြင်းထောင်ပြီးတော့အစိတ်တည်ပြင်းနေတဲ့မွေးကြီးသူ၎င်းလူသားမန္တေချင်းကဲ့ရန်ခဲရင်စွာတော်မြတ်စွာဘုရားကိုငါတို့ဒီယူဝါဒပြန်ကြသည်ဖြစ်၍ချင်းကခဲ့တယ်ဒါပေမဲ့လို့လောကမှာငါတို့သာလင်ရဲသူများပညာရှိသူများအကြအမြင်များသူများဖြစ်တယ်လို့သူကိုယ်သူတစ်ဖက်လက်ထားပြောတာချီးမွမ်းတာနော်ဟိုသူတစ်ပါးကိုဟိုမြောက်ပြင်ပြီးပြောတယ်လို့လို့နဲ့ခါတယ်သူကသူကိုယ်သူဒါတကယ်တော့ဒါဂုဏ်ယူတာပေါ့နော်အဲ့ဒါဒီသစ္စကတစ်ဖက်ကအဲ့ဒီလိုတစ်ဖက်လက်အပြင်ကိုတခါတယ်ဂုဏ်ယူပြီးပြောတယ်လို့ပဲအမတန်မှစကားပြည့်ရဲ့ကျွဲတဲ့ပုံကူဖြစ်တဲ့အတွက်ကြောင့်သစ္စကပရပတ်ဟာတဖန်တက်တပိပိကိုမိပြန်ပြီးတော့ချီးမွမ်းလို့တဲ့အတွက်ကြောင့်ဘုရားရှင်ကိုရှင်ခေါတမတဲ့နဲ့ပြန်ကောင်းမှုကုသိုလ်အလုံးကကျွန်ုပ်ပြည့်ဖိတ်ရတဲ့ဆွမ်းကိုရဟန်းတန်ဃာတို့နဲ့တကွာခံယူတော်မူပါလို့ဖိတ်ကြလျှောက်ထားတယ်။မြတ်စွာဘုရားကလည်းစိတ်စိတ်ကြီးတယ်ဝန်ခံတယ်လက်ခံတယ်ဆိုကြပါစို့အဲဒီကမှသစ္စကပရပတ်ဟာဘုရားရှင်ရဲ့လက်ခံတော်မူတာကိုသိလို့လက်စွေမင်းတို့ကိုအမောင်လက်စွေမင်းတို့အားရဲ့စကားကိုနားထောင်ကြငါလက်ဖြံကြလို့ရှိရင်ဟန်ကိုရမကိုယဟန်တန်ဃာတော်လေးနဲ့အတူလက်ဖြံကုသိုလ်ကောင်းမှုပြုဖို့ရန်အတွက်ဖိတ်ကြားပြီးပြီတဲ့ယဟန်ကိုရမကလည်းပဲအဲ့ဒါလက်ခံပြီးပြီယဟန်ကိုရမအားလျှောက်ပတ်တဲ့အမောင်တို့ထင်မှတ်ကြတဲ့ဝတ္ထုကိုငါထံကိုယူခဲ့ကြဆိုလိုတာကယဟန်ဘုရားရှင်ရဲ့တန်ဃာတော်များကိုလူပေါ်ရဲ့ဝတ္ထုတွေကိုသင်တို့လူချင်းနဲ့ဟာရင်းကိုယူခဲ့ကြလို့ပြောဆိုတယ်အဲ့ဒီကမှလေဆွေမင်းကြီးကဒီညင့်သုံးရံခုံတဲ့ခါမှာသစ္စကပရပိုက်ထံမှာပိုဇွန်နေဆုံးအုပ်တွေတခါတည်းပို့ကြတာဆုံးအုပ်ပေါင်း900ကျော်လောက်ဒီကိုပို့ကြတဲ့ခါကျတော့သစ္စကပရပိုက်မိမိရဲ့အရန်မှာမုန်းမြတ်တဲ့ခဲဝဲဘောဇင်းတွေကိုစီးရင်ပြီးတော့မြတ်စွာဘုရားရှင်ကိုရှင်ကောဓမဆုံးဖုံးပေးဖို့ရတဲ့ဂျေနမာပြီးမြတ်စွာဘုရားဆုံးဖုံးပေးပြီးဆုံးပြပြီးပါပြီမြတ်စွာဘုရားရှင်ကိုဘုရားရှင်ကိုရှောက်ကြားတဲ့အခါမှာမြတ်စွာဘုရားရှင်ကနာနဲ့အပိုင်းသင်္ကန်းကလေးကိုပြင်ဆင်ဖို့ပြီးတော့တပည့်သင်္ကန်းလေးကိုယူဆောင်ပြီးတော့သစ္စာပရပတ်ရဲ့အရင်ဖြစ်တဲ့ဒီသူ့ရဲ့ဒီနေအိမ်ပေါ့လေသစ္စာပရပတ်ရဲ့အကြောင်းပေါ့သစ္စာပရပတ်ရဲ့နေအိမ်ကြောင့်သင်္ကန်းကိုချင်းကပြီးတော့ခင်းတတ်တဲ့ဘုရားရှင်တို့ရဲ့နေရာမှာညာသံဃာတော်လေးနဲ့အတူတူကထိုင်တော်မူတဲ့အခါမှာသစ္စာပရပတ်ဟာမြတ်စွာဘုရားအမှုရှိတဲ့တန်ခါတော်မြတ်ကိုမွန်မြတ်တဲ့ခဲဝဲဘောဇင်းလေးနဲ့တော်ပါပြီတမ်းပါပြီလို့တမ်းမြေလောက်အောင်ကိုယ်တိုင်ပြုစုလို့ကျွေးတယ်လူရနဲ့ပေါ့ဒုက္ခမသစ္စာပရပယာမြတ်စွာဘုရားဆွမ်းသာတော်မြည်ပူပြီးဘုရားရှင်ဆုံးမပေးပြီးပြီလို့သိတဲ့အခါမှာသင်္နေတော်မြတ်ပတ်တဲ့အရာဒီမှာထိုင်ပြီးတော့မြတ်စွာဘုရားရှင်ကိုရှင်တော်မှာတဲ့ဤအလူဒါနာမှာကောင်းမှုရဲ့အကျိုးရင်းကောင်းမှုရဲ့အကျိုးရင်းဆိုတာအနာကဝိဘက်ခန္ဓာကြီးမြတ်တော်ကောင်းမှုရဲ့အကျိုးဆက်များတဲ့ကြီးမြတ်တဲ့ကောင်းမှုရဲ့အကျိုးဆက်တဲ့ဆိုတာမင်းမြတ်ပါဇာ5ပါးအဲ့ဒါတွေကိုပြောတာအရှင်ဘောဓမာတဲ့ဤအလူဒါနရဲ့ကောင်းမှုရဲ့အကျိုးရင်းနဲ့ကြီးမြတ်တဲ့ကောင်းတဲ့အကျိုးဆက်များသည်အလူဒါကလက်စဝေမင်းတို့ဤချမ်းသာခြင်းငါဖြစ်ပါသည်ဆိုလိုတာကတော့အခုလူတဲ့ဒီအလူဝတ္ထုတွေဟာလက်စွေမင်းတွေလူတဲ့အတွက်ကြောင့်သူတို့ဒီလူတဲ့အကြောင်းရင်းအလူဒါနာရဲ့ကောင်းမှုအကျိုးရင်းအနာဂတ်ဝိဘက်ခန္ဓာမြန်းနဲ့ကြီးမြတ်တဲ့မင်းမြောက်ဒသ၅ပါးမြေပေါ်များတဲ့အလူဒါနာရဲ့အကျိုးတွေကိုဒီလက်စွေမင်းအလူဒါကလက်စွေမင်းတို့ရပါစေဆိုတဲ့စကားရက်ကိုသူကဘုရားရှင်ကိုရှောက်ထားတယ်
ဒီစကားညာကိုဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်ဒီသစ္စာပရပတ်ဟာငါကတော့လက်စီဝင်မင်းနေပို့တာတဲ့ဆုံးတွေကိုခဲဝယ်ဒီကိုပြင်ဆင်ပြီးတော့ဇန်ဂေါတမနဲ့တကွာသံဃာတော်ဒီကိုပြုစုလို့တွေ့တယ်ဒါကြောင့်ဒီကောင်းမှုကလက်စီဝင်မင်းတို့ရဲ့ကောင်းမှုတန်နေဖြစ်တယ်လို့သူကစဉ်းစားပြီးရှောက်တာသို့တော်လည်းပဲမြတ်စွာဘုရားအနန္တသံဃာတော်ဝါမြန်လကောင်သစ္စာပရပတ်ကသွားလူကိုပေးလူတယ်လက်စီဝင်မင်းတို့ကလည်းပေးလူတာမို့သစ္စာဒီပေးလူတာကတော့သစ္စာပရိပတ်သွမ်းလူကိုပေးလူတာလက်စဝိမင်းတို့ကပေးလူတာမဟုတ်ဘူးလက်စဝိမင်းတို့ကတော့သစ္စာကိုပေးလူတဲ့သွမ်းဖြစ်တယ်သစ္စာမှတစ်ဆင့်ဖျားမှုရတဲ့သံဃာတော်ရှင်မြတ်တွေကိုလူတဲ့သွမ်းဖြစ်တယ်ဒါကြောင့်မြတ်စွာဘုရားကသစ္စာရဲ့အယူဆစဉ်းစားချက်တွေကိုအမှန်ရအောင်ဘုရားရှင်ကပြောင်းလဲပေးပြီးတော့သူ့လူမဟုတ်ပါဘူးဗျာသူများလူပါလို့ပြောတာအတွက်ကြောင့်သစ္စာပရိပတ်သင်ခဲ့သူရာဂဒေါသမောဟမကင်းသေးသူအလူအံပုဂ္ဂိုလ်ကိုဆွဲ၍လက်စွေမင်းတို့ပေးလူတဲ့ဒါနာကောင်းမှုသည်ပေးလူသူလက်စွေမင်းတို့အတွက်ဖြစ်ပေလိမ့်မည်တဲ့သစ္စာပရပိုင်ငါကဲ့သို့ရာဂဒေါသမောဟကင်းပြီသူအလူအံပုဂ္ဂိုလ်ဆွဲ၍သင်ငါပေးလူတဲ့ဒါနာကောင်းမှုသည်ကပေးလူသူတဲ့အတွက်ဖြစ်ပါလိမ့်မည်လို့သစ္စာပရပိုင်အဖို့ရာနာကကုသိုလ်ကောင်းမှုတွေဝါသနာအထုံရပူရန်အတွက်ဘုရားရှင်ကဟောတာသစ္စာပရပိုင်တဲ့သင်ခဲ့သူရာဂဒေါသမောဟမကင်းသေးသူအလူကံပုဂ္ဂိုလ်ကိုဆွဲ၍ဆွဲပြုပြီးတော့လက်စဝေမင်းတို့ပေးလူတဲ့အလူဒါနကောင်းမှုဟာတော့အဲ့ဒီပေးလူသူလက်စဝေမင်းတို့ရဲ့အကောင်းကျိုးတွေရနိုင်ပါလိမ့်မယ်တဲ့သစ္စာပရပိုင်ငါခဲ့သူရာဂဒေါသမောဟကင်းပြီသူအလူကံပုဂ္ဂိုလ်ကိုဆွဲပြု၍အကြောင်းပြု၍သင်္ဃာပေးလူတဲ့ဌာနကောင်းမှုကတော့သင်အတွက်ဖြစ်ပါလိမ့်မယ်ဆိုပြီးတော့ဘုရားရှင်ကသစ္စာပရပိုင်ရဲ့အနာဂတ်မှာကောင်းမှုကုသိုလ်ဝါရဏထုံးပါစေရန်ဆိုပြီးတော့မြတ်စွာဘုရားရှင်မိန့်ကြားပါလေ။ဘုရားတို့မနေ့ပြန်ကြတော့ဒီသစ္စာမဟာသစ္စာတောတန်လေးအကြောင်းလေးနည်းနည်းပြောမယ်ပေါ့ဒါအခုပြောခဲ့စကားရက်တွေဟာတော့ဒါသုလသစ္စာတောတန်လို့ခေါ်တယ်အဲ့ဒီသုလသစ္စာတောတန်မြတ်စွာဘုရားရှင်ကဒီသစ္စာပရပိုက်ကိုသုလသစ္စာတောတန်ကိုသာဟောကြားနေတာမဟုတ်မှာသစ္စာသုတ်တံကိုလည်းနောက်ချိန်မှာဟောကြားသေးတယ်။ဒါကြောင့်မဟာဒီသစ္စာသုတ်တံမှာတော့ကာယဘာဝနာစိတ်ဓာတ်ဘာဝနာနှစ်ပါးကို၎င်းတမောလပုဂ္ဂိုလ်အတမောလပုဂ္ဂိုလ်ကို၎င်းအကျေဝေပန်းပြီးတော့ဟောကြားတော်မူတယ်။အဲ့ဒီမဟာသစ္စာသုတ်တံကိုဘုန်းကြီးတို့မူလပါဏာတပါဠိတော်မှာလာတဲ့အတိုင်းမနေ့ပြန်ကြတော့ဘုန်းကြီးတို့ဟောပြမယ်ပေါ့နော်။ဒါကြောင့်ဒီသုလသစ္စာသုတ်တံကတော့အခုပြောခဲ့တာဒီကသုလသစ္စာသုတ်တံဖြစ်တယ်။မဟာသစ္စာသုတ်တံကိုမနေ့ပြန်ကြတော့မှာဆက်ပြီးတော့နာကြမှာဖြစ်ပါတယ်ဒါကြောင့်ကုသိုလ်ကောင်းမှုပြုတဲ့အခါမှာဘုရားတရားသံဃာရဏတော်မှာကိုယုံကြည်ကြည်နဲ့ပြုလို့ရှိရင်ကောင်းကျိုးတွေရနိုင်တယ်ဆိုတဲ့ဒါတွေပေါ့နော်ဘုန်းကြီးတို့ဒီသစ္စာပရပိုက်ကိုခေါ်တဲ့ဒီသုတ်တံမှာပြန်ပြီးတော့ချုံကြည့်လိုက်မယ်ဆိုရင်ဘုရားတရားသံဃာရဏတော်မှာကိုယုံကြည်ကြည်သရာတရားနဲ့လှူတဲ့တန်းတဲ့ပုဂ္ဂိုလ်တွေဟာကောင်းကျိုးရနိုင်တယ်ဆိုတာဘုရားရှင်တရားရှင်သံဃာရှင်ကိုတွေးဖို့ရန်အတွက်အမတန်ခဲတယ်ဘုရားရှင်တရားရှင်သံဃာရှင်နဲ့တွေ့တာတောင်းမှာဒီလိုသစ္စာပုဂ္ဂိုလ်လို့ခေါ်တဲ့အယူဝါဒတွေအစွန်းရောက်နေတဲ့ပုဂ္ဂိုလ်တွေဟာမလူနိုင်မတန်းနိုင်မယုံကြည်နိုင်ဖြစ်နေတဲ့အတွက်ကြောင့်အခုလိုဘုရားရှင်ရဲ့သာသနာတော်ကြီးနဲ့တွေ့တဲ့အခါမှာအလုံးသောတရားဓမ္မပေါ့သူတော်ကောင်းတို့ဘုရားစစ်စစ်တရားစစ်စစ်သံဃာစစ်များကိုယုံကြည်ကိုးစား၍ကြီးညိုသရာပွားများနိုင်ကြပါစေကုန်သတည်းဘုန်းကြီးတို့အခုသင်္ကစားပြီးတော့မြန်မာနိုင်ငံအတွက်မေတ္တာပို့ဆုတောင်းကြပါစို့နမောတ္တဗုဒ္ဓဘဂဝါတော်ရတောတမ္မတံဗုဒ္ဓတ္တနမောတ္တဗုဒ္ဓဘဂဝါတော်အရဟတောတမ္မတံဗုဒ္ဓတ္တနမောတ္တဗုဒ္ဓဘဂဝါတော်ရတောတမ္မတံဗုဒ္ဓတ္တကရဏီယမထာကုသရေနာယန္တာသန္နံပရံပိသမိသာတကောသုသာသူစုသာသူအသောသတ္တမုရဏတိမန္နိသန္တောသဘောဇာသူဘရောဇာအဘဂိသောသသန္လောကဟောတိသန္တိနရိယောဇာနိဘဂောဇာအဘဂဘောဟုနေသောအနန္တုခေတောနာဇာခောရမသရိကင်စီရေနာဝိညုပရိဥပဝရေယောဒုက္ခိနဝခေမိနောဟုဒုသဗ္ဗတ္တာဘောဟုဒုက္ခိတ္တာယေကေစီပါဏဗုဒ္ဓတိတသဝါတောရဝနဝသေတာဒီကဝါယောမန္တာမြေစီမာရတကအနုကထရာဒေတဝါယောအရိဌာယေဝဒုတိဝသနိအဝိဓုတိဗုဒ္ဓဝါသံဝေတိဝါတဗ္ဗတ္တတာဘုန်းသူသူကိတ္တတာနာပရောပရံနိဂောဗေဒနာတိမိညေထာကတ္တစီနံကိဉ္စီဗျာရောဒနာပရိဃာတိညာနိယမညတဒုက္ခမေစီယမာတယထာနိယဗုဒ္ဓမာဒာယေကဗုဒ္ဓမနုရခိဧဝံပိသဗ္ဗဟုတေသူ
Manadam bhavi abri mana mitinsada bhaloka dhame manadam bhavi abri mana. Udaro sati riyasa adham bhara avira madhapadam dekhadra nite noa. Daya noya utata avira mito idam tati riti abhima mitam viyara mitam avu. Tetinsa anubhagama. Dilawa datne natambano kamedu vinyakira naisado kapatiya punariti. Lua chenjen, nepa chen, kinjen javazi, atendejen, chenjen, kinjen javazi. Nexen lojen, achenjen, kinjen javazi, sen lojen, chenjen, kinjen javazi, lua chenjen, nepa chen, kinjen javazi. Atendejen, achenjen, kinjen javazi, nexen lojen, achenjen, kinjen javazi, sen lojen, achenjen, kinjen javazi. Namalinga night, Maria Pansi, Tangin, Okanida, Gondonangano, Diamond Ambo, which is like my dog, San Lucian, and do. နိုင်ငံတော်သမ္မတရွေးမြအပါဝင်နိုင်ငံကောင်းကောင်းများနိုင်ငံတော်နိုင်ငံတွင်မှနေထိုင်ကြတဲ့ရဟန်းရှင်လူပြည်သူပြည်သားကြောင့်သူကြောင့်သာအမှုတရားထမ်းများနဲ့တော်ဆရာဝန်ဆရာမများဆရှိတဲ့တိုင်းသားညီကိုမောင်းတို့မှာအားလုံးတို့ဒီပြည်ရန်ခတ်တဲ့ကြီးကြီးကြပါစေတောသာခတ်တဲ့ကြီးကြီးကြပါစေဆရာခတ်တဲ့ကြီးကြီးကြပါစေနှလုံးသွေးဝမ်းငြိမ်းချမ်းကြပါစေဆန္ဒအယားအောင်မြင်ချမ်းသာကြပါစေမတရားဖန်စီ ခန္ဓာရခြင်းနေဆက်ခန္ဓာရခြင်းညမခန္ဓာရခြင်းချုပ်နောက်ခန္ဓာရခြင်းတို့မှာအမြဲဆုံးလွတ်မြောက်ကြပါစေ။တပြက်ခန္ဓာရခြင်းဖြစ်စီခန္ဓာရခြင်းပြီးတော့မှာလဲကင်းဝေးကြပါစေ။တိုင်းသူပြည်သားလူများတွေအလို့ဆန္ဒများလဲအမြဲဆုံးပြေဝကြပါစေ။စစ်မှန်တဲ့ဒီငင်းနဲ့အေးချမ်းနဲ့တာယာဝပြောတဲ့ဖရဲဒီမိုကရေစီပြည်ထောင်စုမြန်မာနိုင်ငံတော်ကြီးအမြဲဆုံးဖြစ်တော့ပေါ်ပေါက်ကြပါစေ။တိုင်း
နေရတဲ့တဒ္ဒန္တရကဘေးရောဂန္တရကဘေးရောဂေကန္တရကဘေးတို့မှာလည်းကိဝေကြပါစေတည်းဘဝသောတံဝေဘောတော်ဒေနောလောကံတကုဝိတဝေဒေနာတ္တဇာဝဇိနာသုတိယောတုတ္တပရာပဏနာတိသမုဇ္ဇတုယတိသနိမောမေဃောမဂောသစ္စံတိယံသူကံဣတိနာတ္တဇာဝဇိနာသုတိယောတုတ္တပရာပဏနာတိသမုဇ္ဇတုတံဃောဝိဒေနကန္တာရောပုညေခေတောနုတ္တောဒေနာတ္တဇာဝဇိနာသုတိယောတုတ္တပရာပဏနာတိသမုဇ္ဇတုဘုရားကုံတော်တရားကုံတော်တန်ခကုံတော်ဘုရားယရနာတရားယရနာတန်ခယရနာတို့သည်လောကမှာရှိနေတဲ့ဂုံလောကမှာရှိနေတဲ့လောကီယရဏတို့တဲ့အမတန်မောမြတ်တဲ့စိမ္မာနဲ့ယရဏအစ်ကုံတော်အစ်မြဖြစ်ကြပါပြီ။ကိုယ်ဤကဲ့သို့မင်္ဂလာနဲ့သစ္စာစကားကိုဆိုရတဲ့အတွက်ကြောင့်အသည်မြမနိုင်ငံသူနိုင်ငံသားရရှိမှုပြည်သူပြည်သားဒါယနာကြီးကိုမနမအားလုံးကိုခံစားနေရတဲ့ဒုက္ခဝမမအမြဲဆုံးကင်းပြကြပါစေကုန်တည်းဆင်းရဲဒုက္ခဝါဝတို့မှာလည်းပဲလူကင်းကြပါစေကုန်တည်းချုံနာဖွဲ့တို့မှာလည်းလွတ်မြောက်ကြပါစေကုန်တည်းကိုကျမ်းမာစေချမ်းသာစွာဖြင့်တန်ပြည့်ရဲ့လိုအပ်တဲ့တန်ပြည့်ကိုမိမိတို့ရဲ့လိုအပ်တဲ့အလိုဆန္ဒများနဲ့တန်ပြည့်မှာမိမိတို့လိုအပ်တဲ့အလိုဆန္ဒများအမြန်ဆုံးပြည့်ဝကြပါစေကုန်တည်းဝါဒုသဝမေလံရခေနုတ္တပတိဝဒသဘာဗုဒ္ဓ ानु ဘာဝေနသရာသူခိကုန်တေဝါဒုသဝမေလံရခေနုတ္တပတိဝဒသဘာဓမ္မ ानु ဘာဝေနသရာသူခိကုန်တေဝါဒုသဝမေလံရခေနုတ္တပတိဝဒသဘာသံဃ ानु ဘာဝေနသရာသူခိကုန်တေသဘာမေလံခသိန်သောပြုသောပန္တန္တရာစီဝါချင်းသာများသည့်အကြောင်းကောင်းမြတ်သောတရားရောနာမေလာသည့်ဘဝသူဖြစ်ပါစေသည်သဘာဝတရားကလေးကုန်သောနတ်မြတ်ကောင်းတာပေါင်းတို့သည်လက်ခံတို့အစဉ်ဆောက်ဆံကြပါစေကုန်သည်။သဘာဝရာ ानु ဘာဝိနသခတဲ့ကုန်သောဘုရားရှင်တို့ကုန်သော ानु ဘောရောကြောင့်လည်းကောင်းသဘာဝဓမ္မ ानु ဘာဝိနသခတဲ့ကုန်သောတရားတော်တွေကုန်သော ानु ဘောရောကြောင့်လည်းသဘာသံဃ ानु ဘာဝိနသခတဲ့ကုန်သောသံဃတော်တွေကုန်သော ानु ဘောရောကြောင့်လည်းဒေတော်မကံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားယေရှုလူပြည်သူပြည်သားတိုင်းသားညီကောင်းတို့မှာအလုံးစုံနဲ့အတူဤကဘာသူကဘာသာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားသရဂါခတိဒုက္ခီကိုယ်စိတ်နှစ်ဖြာချမ်းသာချမ်းသာခြင်းရှိကြကုန်သည်ဘဝလူဖြစ်ကြပါစေကုန်သည်